အားလုံးပဲမင်္ဂလာပါခင်ဗျာ။ညီညာတရားမူပေါင်းတက်ရောက်ပါစေ။အခုကျွန်တော်မေးထားတဲ့မေးခွန်းကတော့အစ္စလာမ်သာသနာမှာခတ္တနာလို့ခေါ်တဲ့နော်။ယောက်ျားလေးတွေပေါ့မျိုးသားတွေမိမိရဲ့အင်္ဂါရဲ့အရေးပြားဖြစ်ဖြစ်ခြင်းမင်္ဂလာဒါနဲ့ပတ်သက်လို့မေးထားပါ။မေးထားတာလဲအခုအွန်လိုင်းတွေမှာနော်အချို့သောသူတွေတင်ထားတာပေါ့။အစ္စလာမ်သာသနာကအဲ့လိုယောက်ျားလေးတွေမိမိရဲ့အင်္ဂါကိုလိဖြတ်ချင်းသည်နော်အမျိုးသမီးတွေအတွက်တို့မို့ကိုယ်အတွက်ကာမဆက်ဆံတဲ့အခါမှာပို့ပြီးတော့ခံစားလို့ကောင်းအောင်ဆိုပြီးတော့နော်လွဲမှားစွာဒီနေ့ဝါရဖြတ်နေတာစိတ်မကောင်းစွာတွေ့ရပါတယ်အဲ့တော့နံပါတ်1ကျွန်တော်ပြောချင်တာကဒီစွန့်ခတနာလုတ်ချင်းသည်နော်ဟိုးတမန်တော်ကြီးအိဗရာဟိမ်ကတည်းကစခဲ့တာဒီနေ့အိဗရာဟိမီဖိတ်ဆိုပြီးတော့ဘာသာပေါင်းစုံချက်ချီတွေမှာဂျူးပါတယ်ခရစ်ယာန်ပါတယ်မွတ်စလင်ပါတယ်အခုနောက်ပိုင်းသူပိတနာအရာဆိုရင်ခရစ်ယာန်တွေပါတယ်ဒါတမန်တော်ကြီးအိဗရာဟိမ်ကိုဗဟုပြုထားတဲ့သာသနာနော်အစ္စလာမ်ရဲ့ universal religion ဖြစ်တဲ့အတွက်ကမ္ဘာနဲ့ရှင်ထားတယ်နော်အဲ့တော့တမန်တော်ကြီးအိဗရာဟိမ်ခေတ်ကလေးကတမန်တော်ကြီးအိဗရာဟိမ်အလိုင်စလမ်ကိုရိုက်နော်ဒီကျင့်စဉ်ကျင့်ခဲ့တယ်အထူးသဖြင့်ပါတယ်အစ္စလာမ်ကတော်ဟာရတ်လို့ခေါ်တဲ့တန်ရှင်းစင်ကြယ်ကြီးအလွန်အရေးကြီးတယ်အတ္တဟူရူစတရူအီမန်တမန်တော်မြတ်မုဟမ္မဒ်တခင်ကတင်ထားတယ်တန်ရှင်းစင်ကြယ်ခြင်းဟာမိမိရဲ့ယုံကြည်ခြင်းတရားတရားရဲ့ထောက်ဝက်ဖြစ်တယ်။ရုပ်လည်းတန်ရမယ်၊စိတ်လည်းတန်ရမယ်။နော်။ကိုယ်လုံးကိုယ်လည်းတန်ရမယ်။အစတန်ခြေစဉ်မှာဒါကြောင့်လက်ကြည့်။အစာတန်နဲ့အဝတ်စားတန်ရတယ်၊အနေထိုင်တန်ရတယ်၊ခန္ဓာကိုယ်တစ်ခုလုံးတန်ရှင်းစင်ကြယ်အောင်လုပ်ရတယ်၊တဘာဝပတ်ဝန်းကျင်ကြီးတက်အောင်လုပ်ရတယ်။ဒါအစ္စလာမ်မှာအလုံးထူးခြားတဲ့တုံ့ပြန်ချက်ပါ။နော်။အဲ့တော့ဒီနေရာမှာခန္ဓာကိုယ်တစ်ခုလုံးဒါကြောင့်အစ္စလာမ်မှာဆိုရင်ဂျိုင်းမွေးနော်၊ချက်အောင်မွေးဒါတွေကကျွန်တော်တို့ရလေးတွေမကြော်ခင်ပါဘူးတန်ရှင်းစင်ကြယ်မှုတွေလုပ်နေရတယ်ဒီတစ်ခုလည်းမဟုတ်ဘူးခန္ဓာကိုယ်တစ်ခုလုံးကိုနော်ကျွန်တော်တို့ဒီမှာဝတ်ပြုမယ်ဆိုရင်ဒီတိုင်းဝတ်ပြုလို့မရဘူးဘုသူလို့ခေါ်တဲ့တန့်စင်ခြင်းမင်္ဂလာလို့ရတယ်အကြောင်းကြောင့်နေမကောင်းလို့ဖြစ်စေရေခက်ခဲကြောင့်ဖြစ်စေရှိရင်အ ਨੇ ဆုံးတော့နော်တယံမွန်လို့ခေါ်တဲ့ကျွန်တော်တို့တဲကိုပုတ်ပြီးတော့ဘာပဲဖြစ်ဖြစ်တန်ရှင်းမှုကိုလုပ်တယ်ဆိုတဲ့အသိနဲ့ဒါကိုလုပ်ပါနော်လောကကြီးရေချိုးရတယ်ရေချိုးခြင်းဒီလည်းမင်္ဂလာတော့ဘာဖြစ်တန်ရှင်းစင်ကြယ်ဆိုရာခန္ဓာကိုယ်ရုပ်ပိုင်းဆိုင်ရာစိတ်လည်းတန့်ရတယ်အပြောဆိုလည်းတန့်ရတယ်ယုံကြည်ချက်လည်းတန့်ရတယ်အတွေးခေါ်လည်းတန့်ရတယ်အစ္စလာမ်ကတတ်စကီယတ်တုန်နဖ်မိမိရဲ့နတ်ဆွေညီနာမိုင်းဆိုင်ရာတတ်ဆင်ဖွံ့ဖြိုးမှုလို့ပါဖွံ့ဖြိုးမှုဆိုတာတတ်ဆင်မှုမရှိဘဲနဲ့ဖွံ့ဖြိုးမှုဆိုတာမရှိနော်အဲ့တော့တမန်တော်ကြီးအိဗရာဟိမ်ခေတ္တရလုခဲ့တယ်အစဉ်စက်အဲ့တော့တမန်တော်မုဟမ္မဒ်တခင်ဆောလစတမ်ကလည်းနော်ဒီကျင့်စဉ်ကိုဒါကတန်ရှင်းစင်ကြယ်ရေးအတွက်အမျိုးသားတွေခန္ဓာကိုယ်တန်ရှင်းစင်ကြယ်ရေးအတွက်မမရဲနော်ကျမ်းမာရေးအတွက်အဓိကအားဖြစ်တော့အမျိုးသားလည်းကျမ်းမာမယ်အမျိုးသမီးလည်းကျမ်းမာမယ်နော်အခုအွန်လိုင်းမှာပြောတာကနားနဲ့မနာဖွားနေတာပါနော်တချို့ယုံမိမှာဆိုလို့နော်ဒါကလည်းဖြတ်တာမဟုတ်ဘူးတဲ့လိတ်ထားတာအထုံးလေးနော်ဒီလိုအထုံးလေးလုပ်လိုက်တော့မှအမျိုးသမီးတွေကနော်ဒါအတာရတယ်ပေါ့ဒါကမွတ်စလင်တွေကအခြားဘာသာဝင်တွေမိမတွေကိုဆွဲဆောင်မှုအတွက်လုပ်နေပါတယ်ဆိုပြီးတော့တလွဲဝါရဖြတ်စိတ်မကောင်းပါတေချာလိလာပါလေလာပြီးမှပြောပါဒါယောက်ျားကမိန်းမကတန်ရှင်းစင်ကြယ်ကြီးအတွက်ပါနော်အဲ့လိုလိတ်ထားတယ်ဆိုရင်တခြားနည်းနဲ့မဖြတ်ရင်ပဲဖြစ်ဖြစ်အရေးပြားကိုလိတ်ထားတာပဲဖြစ်ဖြစ်ဒီထက်မှယောဂပို့မွားတယ်အကုန်သူကနေလို့ရတယ်အဲ့တော့အိမ်တော်ကြီးမှာဇနီးတွေအတွက်ဒါကယောဂဖြစ်စီတာအကြောင်းနေရှိဒါကြောင့်မလို့ကိုယ်အတွက်လည်းတန်ရမယ်ခင်မောကလည်းဇနီးရတယ်သူ့အတွက်လည်းဒါတန်ရှင်းစင်ကြယ်မှုဖြစ်စီရမယ်ယောဂမဖြစ်စီရအောင်ဒီယူဝဲချက်နဲ့စောင့်ရွက်ခြင်းဖြစ်ပါတယ်အခြားသောနော်ကျွန်တော်တို့လိမ်မိုင်းဆိုင်ရာခြားခြားဘာသာကြားတွေကိုဒါကနော်ဒီနည်းနဲ့ဆွဲဆောင်ပြီးတော့လုပ်ဖို့ဆိုတာကိုရန်ရဲ့ဘယ်နေရာမှမပေါ့တမန်တော်မြတ်လည်းတင်လဲမတင်ရဘူးကျွန်တော်ပြောပြီးသားပါနော်ယုံကြည်ချက်မရှိဘဲနဲ့တကယ်နှလုံးသားတွေကအစ္စလာမ်ကိုမယုံမဲနဲ့ဝင်လာတဲ့သူကိုအယုံဆောင်မူနာဖစ်လို့ကိုရန်ကသတ်မှတ်တာငရဲတော်မှလိမ်လည်မှုအတွက်ဟုတ်အောက်ဆုံးမှာအောက်ဆုံးအဆင့်မှာနေရမယ်လို့ပြောထားပါအဲဒါကြောင့်နော်ဆွန်နကတနာဒီကျမ်းမာရေးအတွက်နော်အစ္စလာမ်တာနာရဲ့တန်ရှင်းစင်ကြယ်မှုအတွက်ဆောင်ရွက်ချက်တာဖြစ်ပါတယ်။အခုဆိုရင်မြန်မာနိုင်ငံအပါအဝင်ကမ္ဘာပေါ်မှာကျမ်းမာရေးကိုနားလည်တဲ့သူတွေအစ္စလာမ်ရဲ့ဒီအရေးပြားလှည့်ဖြတ်ခြင်းမင်္ဂလာရဲ့တန်ဖိုးယူဝဲချက်ကိုသိတဲ့သူတွေမွတ်စလင်မဟုတ်တဲ့သူတွေကိုယ်တိုင်တော့လိုက်ပြီးတော့လုပ်နေပါပြီ။နော်အစ္စလာမ်ကဒါမပြုတ်မနေရတာဝန်မဟုတ်ပါဘူး။တမန်တော်မြတ်ရဲ့ဒလိတော်ဖြစ်တဲ့နော်ကမ္ဘာမွတ်စလင်မဟုတ်တဲ့သူတွေတော့လိုက်လုပ်နေကြပါပြီခင်ဗျာ။တစ်ဆက်တည်းတင်ပြလို့ပါနော်အဲ့ဒီထဲမှာ online မှာစိတ်မကောင်းနေရတာကမွတ်စလင်တွေကလေးတို့သုံးနှစ်သားအရွယ်မှာနော်ကျွန်တော်တို့ဗလီကျောင်းကိုပို့တယ်သုံးနှစ်သားအရွယ်မှာစီးပွားရေးတင်ပေးတယ်နော်မ
မျိုးဘယ်လိုတိမ်ဖို့စီဝါရေးဘယ်လိုလုပ်ဖို့ဆိုတော့လေးမစွာလေဒီ၃နှစ်သားကလေးဘယ်လိုစီဝါရေးပြင်မလဲ၃နှစ်သားကလေးကျွန်တော်မပို့ဘူးနော်ဒီတကယ်ကိုကိုရံချမ်းသာကိုစားပြီးရွတ်ဖတ်နိုင်တဲ့အရွယ်ရောက်တော့မှကျွန်တော်ပို့လာအဲ့လိုခါမျိုးတွေအဲ့ဒီရွယ်မှာဒါတွေကသင်လို့ရတာတွေမဟုတ်ပါဘူးတော့အစ္စလာမ်မှာအတိုးစားခြင်းလုံးဝဟာရမ်ပြင်းထန်စွာတားမြစ်ထားတယ်နော်လူလူချင်းကုတ်သွေးဆုပ်မျိုးပေါင်းမျိုးထပ်ပြီးတော့ကုတ်သွေးဆုပ်တာစင်ရဲသားတွေဘဝဖြစ်စီတာအစ္စလာမ်ကလုံးဝတားဖြစ်တာဒါကျန်တော့ကိုရံကျန်တော့မြန်မာပြင်းပြင်းထန်ထန်တားမြစ်တာနော်အဲ့တော့ဒါကြောင့်မလို့တချို့တွေကဟိုဖိတိရှခေတ်ကချစ်တီးတွေနဲ့မွတ်စလင်တွေနော်ဒီနေ့ရောပြီးတော့ဟာမွတ်စလင်တွေကပဲကိုရုံကချစ်တီးတွေရဲ့လုပ်ရက်ကိုမွတ်စလင်ကောင်းမလားဆိုနော်မျိုးကိုယူတယ်မျိုးပြမဆက်နိုင်တော့မျိုးကိုယူတယ်နောက်ဆုံးမျိုးပါမယွေးနိုင်တော့လူကိုပါယူတယ်ဆိုပြီးတော့အစ္စလာမ်ကဒါအစ္စလာမ်ကျင့်စဉ်နဲ့လုံးဝစန့်ကျင်ပါတယ်ဒါဟိုရုံကဖိတိရှခေတ်ကဒါချစ်တီးတွေနဲ့ဖြစ်ခဲ့တဲ့ကိစ္စကျွန်တော်တို့เนี่ยဘာမှမပတ်သက်ပါဘူးဒါကြောင့်เนาะအစ္စလမ်ကျောင်းကိုသိကြရင်အဲ့ဒီလိုเนาะအထင်မြင်နဲ့မပြောကြဘူးမေတ္တာရက်ခံပါလေကျွန်တော်မှာပညာရှင်တွေရှိတယ်အဖွဲ့အစည်းတွေရှိတယ်သိချာလေ့လာပါမချင်းတာရှိရင်မေးပါအစ္စလမ်မှာလောကကြီးကိုအလှဆင်တာပဲရှိเนาะဘာသာကြီးတခြားဖြစ်စည်းတယ်သူကသူတပတ်သာသနာကိုဖြစ်စည်းဖို့တိုင်းပြည်ဖြစ်ဖို့ဆိုတာဒါအစ္စလမ်ရဲ့တွန်လေခြင်းမဟုတ်ပါဘူးဝါရနဲ့ဝါရီတော့ခွင်းနားလည်ပြီးပါဘာသာတိုင်းမှာလူကောင်းတွေရှိတယ်လို့လူဆိုးတွေလည်းရှိအဲ့လူဆိုးတွေကိုယ်ဝယ်တဲ့ဘာသာကိုအကြောင်းပြုပြီးတော့တက်ဆိုင်ရာဘာသာကိုမစော်ကားမိတော့မစော်ကားမိဘူးအရေးကြီးတယ်ဆိုတဲ့အကြောင်းတင်ပြရင်းဒီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်